Halia, Halia. Nyamalu so in Jin or Davy Yavare. Magara, Lululiva, Luvare. Halia. Jin, English so in Jinjalu or Davy Yavare. Oh, Satosima Lome Luri so in the Dibisidian, Mibu Jang don't be city chitter. Hinaima pare or Jan don't win a matava. Halia, Jin, okay. Jin be your general. New Dilam, New Digo Jaro, through a shilly low tomare, or English than Tona Durewa, Ero, shilly, New Di Hobby, New Dima, my general, a shawne a so so in the Mushibian, Ero Genoa, New Di a so so in Jaro, shilly low way, did I a dog out donewa, to get on my New Di a shaw so in our a shawka pola, Ero Jaro Genoa, green on tomare, K E R I N G, green, and now got rima with son along bog party, one or Ero. Kajian on my power one, green obi. Edo, Shiga Shili a day bega, Neo di, now a green a day bega, shout day, a shower a day bea. Edo, Shili greens from Neo di, a shower a day bea. How you know the biro, chaton shime, chaton jaro, bow one utomare, bow one, bow one utragabare, bow one umatomo, bow one, chaton hobby. Edo, chaton a knees robloyone, chaton a knees uragagua. Sakalon alone, bounce at her. Chetone and Nino bounce at her. Ero Chetongu Bawan Udome. Now got a knee suragujaro, me ralu domami. Me ra, Augami Babare, Ramavono, and Merasra, Merasra, and Nijan Donawa, or Engidibari, and Nijan would hallucinate to a Mera alutone. A Nijan Manamia, Meranetone, okay. Ero Bawan, Merasra, Cheton and Nijan a debi yare. Hobby, Cheton ni. Chaton ni bono, chaton ni li like onso, bulubiomle. Chaton ni li like onso. Now got leaders or Sakalonia pora. And I would jar a dua, po town no tomare, po town, okay, po town no tomare, P O T O N G, po town no tone, po town ya debega, lady chatti walu, chatari by corrosion, po town alutone, po town aran, a jamono, po town ayan, remove. Egan, a sorry, mari body corrosion, po town egan, na co na pialu. A day by yard. So, Edima to show you a boat down let to a day, okay, and put down, mono, put down, general put down, okay, and a pierre. And a jet don't a pew lame, jet don't a pew, so I lay the galon alone, bounce at Haragua. She had jet don't eh, now got a pew no bounce at Harapia dead. She had jet don't go, bow one with don't mommy, now got a pew go, put deal with don't mommy. A pew young man, meow, put din at don't, okay, or angie a pew so let put day, alimut don't, and a bow one put deals or jet don't a pew, alimut a day be yard. So the jet don't a pew, lila own solution, eh. Bawan put down, sorry, Bawan put deep put down, mono. Chaton be, hey, Kawan. Tolong Bawan put deep put down, and Tamamoine, Kawan, Tolong put down, Bawan put day, Alimuano. She had Tolons read a day bega, English using Kuni Balu a day beare. So, Melissa Gabiorima, Alu, she had Tolong, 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 Aluli, a sack and me pure shinga, Jinji de. Okay, Jinji de a tolong chitegua, Tolong, blah, blah, blah. Kawan tolong blah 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 alami wana tengah jinji blah blah alami wana so tolong so kunyi ba alami wana okay nada tuku jatung apiu obi eh jatung apiu ajau lira mo tau na ajau blue biom le tau na ajau di ma blender lu be tau ne wana blender lu be jono le jare wana blender tolong kawan tolong bawang putih blender tengah jinji jatung apiu ku tau bi ma lu be tau ne wana okay ชาตะกะลงนี่ชื่อโลตีเนี่ยคุ้มมามาวินยีแค่หมดเนาะโอเคจะต้องอผู่พี่รอแค้นชินดีแค้นชินดีโกปุเตโตโลต้องมาซอรี่โตมาโตโลต้องมาทอมาดอลวะเนาะโตมาโตไอ้มาอังกฤษอะตันทอนเนี่ย 2 ပါတယ်တချို့လူတွေကတိုမာတိုလို့ထွက်တယ်တချို့လူတွေကတိုမာတိုလို့ထွက်တယ်ကြိုက်တယ်လို့ထွက်โอเคခန်းချင်သည်โอเคခန်းချင်သည်လီးလိုက်အောင်ဆိုဘယ်လိုပြောမလဲအာတိုလုံးပိုတောင်းတိုမာတိုတိုမာတိုပိုတောင်းအဲ့လိုပိုတောင်းကိုရှေ့ရပဲထားတာနောက်ကပဲထားတာရတယ်โอเคနောက်တစ်ခုအာလူးလာမယ်အဲ့အစားများတယ်အာလူးတွေခန်းချင်သည်တွေကအစားများတယ်အဲ့တော့အာလူးကိုလည်းပိုတေတိုလို့တောင်းတယ်အဲ့တော့ပိုတေတိုပိုတောင်းဆိုရင်အာလူး
ဒီနိုင်ငံမှာပဲအရန်စားတယ်အဲ့တော့ပဲကိုကာကြမ်းလို့သုံးပါတယ်ကာကြမ်းပေါ့နော်အင်္ဂလိပ်လိုဆိုရင် bean ပေါ့နော်အဲ့တော့ကာကြမ်းဆိုတာကပဲလို့အဓိပ္ပာယ်ရတယ်အဲ့ဒီမှာမှသူကမြေပဲဆိုလို့ပြောမလဲကာကြမ်းတာနန်းလို့သုံးပါတယ်တာနန်းရဲ့အဓိပ္ပာယ်ကမြေကြီးกว่าမြေကြီးဆိုသူကတာနန်းလို့သုံးတယ်အဲ့တော့ရှေ့ကကာကြမ်းရဲ့အဓိပ္ပာယ်ကပဲအဲ့တော့ကာကြမ်းနဲ့တာနန်းနဲ့ပေါင်းတော့ကာကြမ်းတာနန်းမြေပဲပေါ့နော်အဲ့တော့မြေပဲကြောဆိုဘယ်လိုပြောမလဲနောက်ကကြောဆိုတာလေးကပိုးလာပြီကြောတယ်ဆိုတာကိုကြားလို့သူတို့ကโกရင်းလို့သုံးပါတယ်အရင်ဗီဒီယိုမှာသင်ပြထားတယ်ပေါ့နော်အဲ့တော့မလေးရှားနိုင်ငံမှာအကြော်နဲ့စုံးတဲ့စကားလုံးတွေအကုန်လုံးကိုโกရင်းနဲ့သုံးပါတယ်အဲ့တော့ကာချန်တာနန်းโกရင်းဆိုမြေပဲကြောအဲ့လိုမျိုးပေါ့နော်ကြက်ကြောဆိုရင်ကြတော့အာယန်ဂိုရင်းရှေ့ကအာယန်ရဲ့အဓိပ္ပာယ်ကကြက်နောက်ကဂိုရင်းရဲ့အဓိပ္ပာယ်ကြောသည်ဆိုတော့အာယန်ဂိုရင်းကြက်ကြောအဲ့ဒါကိုအရင်ဗီဒီယိုမှာတင်ပြတော့ပြီမကြည့်ရရင်ပြန်သွားကြည့်ဦးပဲတောင်ရှိကြော်ဆိုဘယ်လိုပြောမလဲပဲတောင်ရှိအဲဆိုရင်ရှိကပဲဆိုတာကိုကြာတော့ကာဂျန်းလို့သုံးပါမယ်ကာဂျန်းဆိုတာကပဲဟုတ်ပြီနောက်ကရှိတယ်ဆိုတာပို့လာပြီအဲ့ဒါကိုကြာတော့သူကပန်ဂျန်းလို့သုံးပါတယ်ပန်ဂျန်းโอเคအဲ့တော့ကာဂျန်းပန်ဂျန်းဆိုတော့ပဲတောင်ရှိလို့အတည်ပြရတယ်အဲ့ဒီပန်ဂျန်းကိုခွဲသုံးတဲ့နေရာရှိပါတယ်ဥပမာမှာတခုခုကအရှိဆိုရင်ကွာဟိုပန်ဂျန်းအရှိရဲ့အဲ့လိုလမ်းတွေပါတွေကအရှိဆိုလို့ရှိရင်ဟိုပန်ချန်းအရှိပဲအဲ့လိုအတိပေးရတယ်ဟုတ်ပြီအဲ့တော့ကာချန်းပန်ချန်းဆိုတော့ပဲတောင်ရှိလို့အတိပေးရတယ်နောက်ကကြော်တယ်ဆိုတာလေးပါတဲ့ခါကျတော့ဂိုရင်းလေးကိုထည့်ပါတော့အဲ့တော့ကာချန်းပန်ချန်းဂိုရင်းအာလိလာခါစားဆိုအဲ့လိုပြောပါတော့တက်တော့မှကာချန်းပန်ချန်းဂိုရင်းအဲ့လိုမျိုးပါတော့ပဲတောင်ရှိကြော်အဲ့လိုအတိပေးရတယ်ဟုတ်ပြီနောက်တစ်ခုကအာမုံကြီးရွက်မုံကြီးရွက်လည်းဒီမှာသုံးတယ်မုံကြီးရွက်ကြော်ပေါ်တော့အဲ့လိုလေသူတို့ကကြော်ထားလေရှိအဲ့ဆိုရင်သူတို့ကစာဝီးလို့သုံးပါတယ်စာဝီးရဲ့အတိပ္ပယ်ကမုံကြီးရွက်ပဲစာဝီးဟုတ်ပြီမုံကြီးရွက်ကိုလှီးလိုက်ပါအောင်ဆိုဘယ်လိုပြောမလဲစာဝီးပိုတောင်းအဲ့လိုမျိုးနော်ပိုတောင်းကဖြတ်ပြီးစာဝီးကမုံကြီးရွက်အဲ့တော့စာဝီးပိုတောင်းမုံကြီးရွက်လှီးလိုက်အောင်အဲ့လိုအတိပ္ပယ်ရတယ်အဲ့အဲ့ဒီမှာပိုတောင်းကိုရှေ့ရထားလေရတယ်ပိုတောင်းစာဝီးလို့ပြောလေရတယ်ပေါ့နော်ဟုတ်ပြီအဲ့မှာမုံကြီးရဲ့ကြောဆိုဘယ်လိုရောမလဲနောက်ကကြောဆိုတော့ကြတော့ဂိုရင်းလေးကိုထည့်ရပါမယ်အဲစာဝီဂိုရင်းမုံကြီးရဲ့ကြောအဲအဲ့လိုမျိုးအတိတ်ပဲရတယ်ပေါ့နော်နောက်တစ်ခုကစုံရွက်ကိုကြတော့သူတို့ကကန်းကုံးလို့သုံးပါတယ်ကန်းကုံးโอเคမှတ်ကြရလွယ်ပါတယ်ကန်းကုံးကိုကစုံရွက်ကြောဆိုတော့ဒီမှာကစုံရွက်ဟင်းကြီးရှာတာမတွေ့ဘူးပေါ့နော်ဆိုတော့အဲ့တော့ကစုံရွက်ကြောဆိုတော့နောက်ကကြောဆိုတော့ပူလာတဲ့ခါကျတော့ဂိုရင်းလေးကိုထည့်လိုက်အဲ့တော့ကန်ကုံဂိုရင်းကစုံရဲ့ကြောအဲ့လိုမျိုးအတေးပဲရတယ်ပေါ့နော်အာဒါပေမဲ့ဒီမှာတိထားမှာဒီစားတော့ဆိုင်မှာလုတ်တဲ့လူကြီးကပေါ့နော်ဒီကြက်သားတွေဝက်သားတွေလှီးပြီးဆိုရင်သူကသူ့ဆိုင်နဲ့သူလှီးရတယ်ပေါ့ဥပမာမေးဒီဟော့ပေါ့ထဲမှာထည့်တဲ့အသားကဆိုဘယ်ဆိုင်ဆိုဘယ်ဆိုင်ပေါ့နော်အာနောက်ထပ်ကွာအဲ့လိုမျိုးတခြားဟင်းတွေထဲမှာထည့်ရမယ်အသားကဘယ်ဆိုင်တွန်းရမယ်ဆိုဘယ်ဆိုင်တွန်းရတယ်ပေါ့နော်အဲ့လိုကြည့်ပြီးလဲတုံးလို့မရဘူးမပြီးလဲအဲ့ပေးပြီးလဲတုံးလို့မရဘူးပေါ့နော်အဲ့လိုလိုရာပိုရာဖြစ်သွားရင်လာစာဖြတ်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ကျက်တုံနီတွေခန်းကျင်သေးဆိုလို့ရှင်လဲကိုလီးကျင်တယ်လို့လီးလို့မရပါဘူးစကားတွေတွေကလည်းကွာရွှေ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 အဲ့လိုလီးရတာပေါ့နော်ဆိုတော့ကျွန်တော်တို့တော့မလီးတောက်ပေါ့နော်ဆိုတော့ဒီမှာနောက်တစ်ခုကမလီးအစားစာတွေဆိုကျွန်တော်တို့မစားနိုင်ဘူးပေါ့နော်ကျွန်တော်ဆိုဒီမှာတရုတ်စာပဲများတော့အားဖြင့်စားတယ်မလီးအစားစာကွာအရန်ငြုတ်သီးများတယ်အဲ့တော့အဆက်ကအရန်များတယ်ပြီးရင်သူတို့ကဘာတွေထဲမှန်းမသိဘူးအမွေးအကြိုင်တွေအရန်ထဲတယ်ဆိုတော့အဲ့လိုမဲမဲအစီတီရောပြီးရင်အဲ့လိုတစ်ပင်ရကွာအဲ့လိုတစ်ခွင်နေရောဟိုအရွက်တွေရောပြီးရင်မဲမဲအပွင့်နေရောဘာတွေမှမသိဘူးအဲ့အနံ့ဆိုးပြီးလူကစားလို့မရအောင်ခေါင်းကိုကိုက်လိုက်ရပေါ့နော်အဲ့တော့ပြီးရင်သူတို့အဲ့လိုခန်းရှင်သီးတွေဘာတွေအနစ်တွေဘာတွေလှုပ်ထားလို့ရှင်လဲအရန်အနံ့ပြင်းနေပေါ့နော်မြူသီးကလည်းအရန်ဆက်တယ်အဲ့တော့ကျွန်တော်ကတော့မလေးစားတာဆိုမစားနိုင်ဘူးပေါ့နော်တရုတ်စားပဲစားဖြစ်တယ်ပေါ့နော်โอเคဆိုတော့ဒီနေ့တော့ဒီလောက်ပါပဲနောက်ဗီဒီယိုကြာလို့ရှင်စီစံစားတွေဘာတွေစံနေဘာတွေတင်ပေးမယ်ပေါ့နော်ဆိုစီယူနေဗီဒီယိုပိုင်းပါ